IUIE Diploma in Intermediate Science Year 9 Day 11 12အဲ့မှာ weekly lesson မြန်မာ international ဆိုတာကိုကိလေလို့လိုက်ကိလေလို့လိုက်လို့ဆိုရင်ဒါဒီဘတ်တင်တဲ့ဟာဆိုရင်ဒါ Year 9 Day ကနော်ဒီဘတ်နောက်ဆုံးပဲ week 21ကိုကိလေလို့လိုက်မယ် week 21လို့တော့ကဆိုရင်အဲ့မှာဘာတွေ့မဲဆိုတော့နော်တင်ချဘာသာနဲ့ပတ်သက်လို့ log data အကြောင်းနော်နောက်ပြီး polynomial နဲ့ curve sketching နောက်ပြီးphysics နဲ့ပတ်သက်လို့နော် standing wave နော်အဲ့ဒါတွေအဲ့ဒီ video တွေကြည့်ရအောင်ပြီးတော့မှအင်္ဂလိပ်စာနဲ့ပတ်သက်တဲ့အောက်မှာရှိတဲ့ lesson link ကိုကြည့်ရမှာဖြစ်တယ်ဒါပါလဲဆိုရင်ဒီပတ်မှာနော်သင်္ကားစာတွေပေါ့လေအဲ့ဒါပြီးတဲ့အခါမှာဆိုရင်တော့ဘာကိုဆက်သွားမလဲဆိုရင်ခြေပါစာပြီးတော့ year 11 12ကိုသွားမယ် year 11 12ကြတော့နော်ဒီလို video နဲ့ကြိုပြီးသွင်းတဲ့စနစ်နဲ့နေမှာဖြစ်တယ်အဲ့တော့အဲ့ဒါနဲ့ပတ်သက်တဲ့ lesson ကိုအကျဉ်းစာပြီးတော့ပြောမယ်ဆိုရင်ဒါ year 11 မှာ we want ဘာကိုကြည့်လို့ရအောင်အဲ we want မှာသုံးရမယ်ဒီစာအုပ်စာတန်းတွေဒီမှာအကုန်တင်ပြထားတယ်။အဲ့ဒါနဲ့ပတ်သက်တဲ့ year grade 11နဲ့ပတ်သက်တဲ့ physics သင်ခန်းစာတွေ၊ chemistry သင်ခန်းစာတွေမှာမြန်မာစာသင်ခန်းစာ clear လုပ်လိုက်လို့ဆိုရင်ဒါနော် grade 11မှာသင်ရမယ့်ဘာသာစာ video တွေအကုန်လုံးတွေ့ရမယ်။အဲထို့အတူပဲအင်္ဂလိပ်ကို clear လုပ်ရရင်ဒီအင်္ဂလိပ် grade 11မှာသင်ရမယ့်အင်္ဂလိပ်စာ video တွေအဲ့ဒီ video တွေကဘာမှမရှိတဲ့ curriculum ပြီးတော့မှနော်သင်ချာတို့ယူဝဗေဒတို့ဓာတုဗေဒ၊ဇီဝဗေဒ၊ဘောဂဗေဒအဲ့ဒါနဲ့ video တွေကြည့်ရမှာဖြစ်တယ်။နော်အောက်မှာပေးထားတာတော့အင်္ဂလိပ်စာသုံးမဲ့အင်္ဂလိပ်စာစာအုပ်တွေပေးထားတယ်ပြီးတော့မှနော်အပတ်စဉ်သွားမဲ့သင်ခန်းစာတွေ we year 11နော်12 we ဘွားမှာဆိုရင်မြန်မာစာအဲ့ဒီ video နှစ်ခုကိုကြည့်ရမယ်အင်္ဂလိပ်စာဒီ video နှစ်ခုကြည့်ရမယ် math ဒီ video နှစ်ခုကြည့်ရမယ် physics ဒီ video ကြည့်ရမယ် chemistry biology အဲ့ဒီ video တွေကြည့်ရမှာဖြစ်တယ်ပြီးတော့မှ year 11နော်12မှာရှိတဲ့ we ဘွားမှာရှိတဲ့ mathematics lesson တွေ chemistry lesson တွေ design technology lesson တွေနော်ဒီ physics lesson တွေဒီမှာပေးထားတယ်အဲ့ဒီ lesson တွေကြည့်ရမယ်။နောက်အင်္ဂလိပ်စာနဲ့ပတ်သက်တဲ့ business communication မှာသုံးရမယ့်စာအုပ်တွေဒီမှာပေးထားတယ်ပြီးတော့အဲ့ဒီ video ကြည့်ရမယ်။နောက် listening နဲ့ပတ်သက်တဲ့နောက် video ကြည့်ရမယ် writing နဲ့ပတ်သက်လို့ grammar နဲ့ပတ်သက်လို့ဒီစာအုပ်တွေကိုရှေ့ပတ်မှာ video နဲ့ဆရာရှင်းပြမှာဖြစ်တယ်။နောက် reading နဲ့ပတ်သက်တဲ့ video တွေပေးရတယ်နောက်ပြီးတော့မှအင်္ဂလိပ်စာနဲ့ပတ်သက်တဲ့ video တွေဒါတွေကိုကြည့်ရမယ်။နောက်တစ်ခါ vocation နဲ့ education နဲ့ပတ်သက်တဲ့ video တွေလည်းပေးထားတာဖြစ်တယ်။ဒါပါလို့ဆိုရင် year 11 12နဲ့ပတ်သက်တဲ့ video တွေ။အဲ့တော့ year 11 12မှာကြာတော့နော်အခုလို့တင်သလို live မတင်တော့ဘူးအဲ့ဒီ video တွေကိုဆရာကြိုသွင်းမယ်တွင်းမြို့မှာ upload လုပ်မယ်ပြီးတော့မှဒီနော် group link နဲ့မှာ share လုပ်မှာဖြစ်တယ်လိုအပ်သလိုလဲ Google Meeting ပေါ်မှာဖြစ်တယ်